ကောရင်သဩဝါဒစာဒုတိယဆောင်အခန်းကြီး17အငယ်3မွေသည်မိမိပရိယေအဖြစ်အေဝကိုလဲ့စားတကယ်သို့တင်တို့သည်စိတ်ဆွေးမြေ့ယိုယွင်း၍ခရစ်တော်ကိုအကြွမ်းမဲ့ချစ်သောစိတ်ပြောင်းမီဟုဆိုရင်ချင်းရှိ၏ Second Corinthians chapter 11 verse 3 But I am afraid that just as Eve was deceived by the serpent's cunning, your minds may somehow be led astray from your sincere and pure devotion to Christ. ခန္ဓာလောက်ဆုတောင်းချက်ဆို။ယေရှုမင်္ဂလာတဘာပြီးနောက်တဘာကိုထက်ဆင်၍ပြင်ဆင်သွန်လောင်းတော်မူသောအဖအယေရှုရှင်ဖျားသခင်အမှုတော်သာသနာလိုမြက်ကြီးသည်အင်ဗန္ဓမအကြီးကျယ်ခန္ဓာထေဝါတပ်ပယ်လွန်းလာပါ၏ကျွန်တော်ပုထုဇဉ်လူသားများအနေဖြင့်ထမ်းရွက်ဖို့ရန်မထိုက်တန်ပါအမှန်စင်စစ်ကျွန်တော်တက်လဲမတက်နိုင်ကြပါမထိုက်တန်မတက်နိုင်တဲ့ကြာကနေအတုံးတော်ခံကွင်းကိုထိုက်တန်စွာပြင်ဆင်ခံစားရသည့်အတွက်ကိုရကူယေရှုတင်ပါ၏ကျွန်ုပ်ပြောသောစကားနှင့်စိတ်နှလုံးအကြံစီတည်တည်လို့သည်ရှိတော်၌ယုံကြည်သူသားသမီးတို့အဖို့ခွန်အားကိုဖြစ်စေတော်မူပါနှစ်သက်ဖွယ်ရစ်ဖြစ်စေပါမယ့်အကြောင်းယေရှုနာမ၌အစာပြုပါ၏အာမင်ဂျေဇုတင်လေကျွန်တော်တရားဟောတဲ့အလေ့အကျတိုင်းမှာနည်းနည်းထူးခြားတဲ့အရာလေးကိုကျွန်တော်သတိထားမိတယ်ပြီးခဲ့တဲ့နှစ်ထဲမှာလည်းတရားဟောခြင်းအလေကျတဲ့ခါမှာတရားဟောအလေကျတဲ့နေ့မှာပဲကိုမမောင်မြင့်တက်တည်ခံပါလေ။အင်းဘုရားမအကောင်းမြတ်တဲ့ကျေးဇူးတော်ကိုခံစားရတယ်ဒီနေ့လည်းတရားဟောခွင့်အလေပြန်ကြုံလာတဲ့ခါမှာမမမှန်ရဲ့တက်တည်ခံခြင်းကိုရှေ့ထပ်ဆင့်ပြီးတော့မှကြားရတဲ့ခါမှာပို့ပြီးတော့မှတရားဟောချက်ကိုရှေ့ပြေးတိဆောက်သွားပေးတဲ့အတွက်လည်းဘုရားသခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်ဘုရားသခင်ရဲ့ကျေးဇူးတော်ကိုလည်းချီးမွမ်းခြင်းနဲ့အတူဒီနေ့အခွင့်ပေးတဲ့ဆရာနဲ့တကွာအသင်းတို့ကိုလည်းကျေးဇူးတင်ကြောင်းပြောလိုပါတယ်တတိထားမိကြတာတော့မပြောတတ်ဘူးဒီဝေထားတဲ့စာရွက်လေး program စာရွက်ထဲမှာတရားဟောချက်ကျမ်းချက်ကိုပြန်မာလို့ရေးထားတယ်ပြန်မာလို့ရေးတဲ့အထဲမှာနည်းနည်းလေးမားနေတာတခုဖြစ်နေတယ်မွေသည်တန့်ရှင်းသောဝိညာဉ်တော်အားဖြင့်ဧဝကိုလက်စားတကယ်သို့ဖြစ်နေတယ်။မွေသည်မိမိပရိယေအားဖြင့်ဧဝကိုလက်စားတကယ်သို့နော်။ဒါလေးစပယ်ရင်အလာရီနည်းပြင်ပေးပါ။မွေသည်တန့်ရှင်းသောဝိညာဉ်တော်အားဖြင့်ဧဝကိုလက်စားတကယ်သို့နေရာမှာမွေသည်မိမိပရိယေ His cunning မိမိပရိယေအားဖြင့်ဧဝကိုလက်စားသလိုမင်းတို့လည်းဖျားသခင်ကိုချစ်သောစိတ်ပြောက်မယ်လို့အကျွင်းမဲ့ချစ်သောစိတ်ဆွေမြေယူရင်းပြီးတော့မှပျောက်မယ်လို့ငါဆိုရင်ရှိတယ်တဲ့ရှင်ပေါလုကကိုရင်သူအသင်းတော်ကိုစာရေးခဲ့တဲ့အကြောင်းအရာလေးကိုကျွန်တော်အနေနဲ့ဒီနေ့မြင်ပေါင်းထိုးပြချင်ပါတယ်ရှင်ပေါလုရဲ့ပထမနဲ့ဒုတိယသာသနာပြုခီးစဉ်မှာအင်တမဂျဂုတ်ဂျခဲနဲ့အာတွန်ခွန်ဆိုင်နဲ့ကိုရင်သူမြို့မှာရှိတဲ့အသင်းတော်ကိုချွေးနဲ့သေးနဲ့ယင်းပြီးတော့မှတိဆောက်ခဲ့တဲ့အသင်းတော်ဖြစ်ပါတယ်အသင်းတော်ကိုတိဆောက်ပြုပြင်ပြီးတော့မှယုံကြည်သူသားသမီးတွေစိတ်ချတဲ့အနေထားကိုရောက်တဲ့အခါမှာရှင်ဘောလူကရှစ်ဆက်လို့ရမယ့်သာသနာခီးစဉ်တွေအတွက်သွားရတဲ့အခါမှာနည်းနည်းကာလအတန်ကြာလာတဲ့အခါမှာအတံပလံလေးတွေနည်းနည်းကြားလာတယ်အသင်းတော်ထဲမှာကောင်းသောအတံတွေထက်ဆိုးတဲ့အတံတွေပိုများလာတဲ့ခါမှာရှင်ပေါလုကဂျေရုရှလင်မြို့မှာထောင်မကြခင်မှာအေဖက်မြို့ကနေဒီစာကိုသူပြန်ရေးပါတယ်ဒါကိုကျွန်တော်တို့ကျမ်းစာကျောင်းတွေမှာ sorrowful letter လို့ခေါ်တယ်အင်တမဝမ်းနည်းစွာနဲ့ကောရင်သူအသင်းတော်မှာရှိတဲ့အသင်းသားတွေကိုStanford letter ခါသီးပြီးတော့မှဝမ်းနည်းစွာနဲ့ရေးတဲ့စာဆိုပြီးတော့မှကျွန်တော်တို့စာကြောင်းမှာ
သင်ခဲ့ရတဲ့အခြေအနေရှိပါတယ်။ဘာကြောင့်ဒီစာကိုသူရေးလဲလို့ပြောတဲ့ခါမှာကောရိန္သုအသင်းတော်ထဲမှာဖြစ်ပျက်နေတဲ့ပြဿနာတွေအများရှိတယ်။ Why he wrote this letter? There has so many reason and controversy in the church.စင်ကြီးတွေနဲ့အငင်းပွားမှုတွေပြဿနာတွေကောရိန္သုအသင်းတော်မှာရှိတဲ့အရာတွေကိုသူ feedback အနေနဲ့ပြန်ကြားတဲ့အခါမှာဒီစာကိုသူရေးပါတယ်။ဘာပြဿနာတွေလဲလို့ပထမတစ်ချက်အနေနဲ့ကျွန်တော်ကြည့်တဲ့အခါမှာ group divisions among the believers အသင်းတော်တွေမှာဂိုင်းကွဲမှုတွေဖြစ်လာအဖွဲ့ကွဲမှုတွေဖြစ်လာကျမ်းစာကိုပြန်ဖတ်ကြည့်ရင်မင်းဟာပေါလုနဲ့ဆိုင်တယ်မင်းဟာအာပေါလုတပည့်ဆရာတွေများပြီးတော့မှအဖွဲ့တွေကွဲကွဲလာတဲ့အခြေအနေတွေကိုကြည့်တဲ့အခါမှာရှင်ပေါလုကရှင်းရှင်းတဲ့ပဲပြောတယ်ပေါလုဟာစိုက်ပျိုးသောသူအာပေါလုဟာရေလောင်းသောသူကြီးစေတဲ့လူဟာဖျားသခင်ပဲဘသူတပည့်ပဲဖြစ်ဖြစ်ဖျားသခင်တပည့်ဖြစ်ဖို့ခရစ်တော်တပည့်ဖြစ်ဖို့အရေးကြီးတယ်ငါတို့ဘာမှမလုပ်နိုင်ဘူးငါတို့ဘလောက်ပဲလှုပ်လှုပ်အဖွဲတွေဘလောက်ကွဲကွဲလူမျိုးစုတွေဘလောက်ကွဲကွဲကြီးထွားစေတဲ့လူကဖျားသခင်တပါးပဲရှိကိုရင်သူအသင်းတော်မှာဒီကဲဆိုဖြစ်နေတာကျွန်တော်လက်ရှိအသင်းတော်ရဲ့ခေတ်ကာလတွေမှာအခုကြည့်ကြည့်အသင်းတော်တွေကနေထွက်သွားတဲ့လူတွေရှိတယ်။ပြောင်းဝင်လာတဲ့လူတွေရှိတယ်။ဘယ်လိုအခြေအနေမှာပဲရှိရှိကောရိန္သုအသင်းတော်ကိုရှင်ပေါလုသတိ warning letter ရေးနေတယ်လို့ကျွန်တော်တို့ကလည်းဒီနေ့ဒီစာအဖြစ်ရေးတယ်ဆိုတာကိုကျွန်တော်တို့နားလည်ဖို့လိုပါတယ်။ဘသူတပည့်ဖြစ်ဖြစ်ဘသူအုပ်စုဖြစ်ဖြစ်ဖယားသခင်ရဲ့တပည့်ဖြစ်ဖို့အရေးကြီးတယ်ဆိုတာရှင်ပေါလုကsorrowful letter မှာရေးထားပါတယ်ဒုတိယဘာပြဿနာလဲဆိုတော့ lawsuit and unjust affair among the believers တယောက်ကိုတယောက်မတရားမှုတွေမညီမျှမှုတွေအသင်းတော်ထဲမှာဖြစ်တဲ့အခါမှာတရားဆွဲမှုတွေပါဖြစ်လာကောရိန္သုအသင်းတော်မှာအဲ့လိုဖြစ်လာတာတယောက်နဲ့တယောက်မနာလိုဝန်တိုမှုတွေများတဲ့အခါမှာလောကီဆန်တဲ့အတွေးခေါ်တွေဝင်လာတဲ့အခါမှာအဖွဲ့တွေကွဲလာတဲ့အခါမှာတရားပြန်ဆိုင်မှုတွေတရားတွေ့မှုတွေယံတွေ့မှုတွေမုံတီးမှုတွေဖြစ်လာကျွန်တော်နာမည်တော့မပြောလို့ဘူးဟိုးအရင်မစ်ရှင်နရီတွေခက်ကအသင်းတော်တိုင်းအသင်းတော်တိုင်းတည်ဆောက်ပြီးတော့အသင်းတော်ထဲမှာမစ်ရှင်ကွန်ပေါင်းတွေလုပ်ခဲ့ကြတယ်ဘေးသာသနာဘေးမှာပဲကြည်ကြည်အသင်းတော်ကိုတိဆောက်တဲ့အသေးတော်ဘေးမှာပတ်ဝန်းကျင်မှာရှိတဲ့သာသနာမြေတွေမှာယုံကြည်သူသားသမီးတွေကိုဆွေစဉ်မျိုးဆက်နေခြင်းအခွင့်ပေးခဲ့တယ်ဒါပေမဲ့ခက်ဆက်ဆက်ကြာလာတဲ့ခါမှာရောင်းစားလာကြတယ်ဖခင်ရဲ့ဝတ္တကမြေတွေမှာသားစဉ်မြေဆက်ဗိမာန်တော်ကိုအမိသည်ပြုဖို့ဘုရားသခင်ရဲ့အမှုတော်တွေမှာအတူတကွမွေ့လော်ဖို့ရန်မစ်ရှင်နရီတွေကောင်းတဲ့စိတ်ဓာတ်နဲ့ပေးခဲ့တဲ့သာသနာပြုမြေထဲမှာဘိုးဘွားဆင်ဆက်နေဖို့ရန်အခွင့်ပေးများဆိုလဲရောင်းစားလာကြတယ်ပြဿနာတွေဖြစ်တဲ့ခါမှာတရားယုံတွေကတ်တွေရောက်ပြီးတော့ကမှာဒီခေတ်အချိန်ဒီမှာပို့ဆိုးလာတယ်အသင်းတော်တွေမှာတရားယုံရောက်တယ်တရားလူကကိုယ်ခရစ်ယာန်ဖုန်ကြီးသင်ယုတ်ဆရာတရားခံကကိုယ်အသင်းသားအမိန်ချမဲ့တရားသူကြီးက non believer မယုံကြည်သူအင်မတန်မဝမ်းနည်းစရာကောင်းပါလေကောရိန္သုအသင်းတော်မှာဒီလကဲသူဖြစ်ပျက်ခဲ့တဲ့အခြေအနေတွေအများကြီးပဲအခုအခြေအနေနဲ့တစ်ထပ်တည်းကျတဲ့အခြေအနေတွေတစ်ချိန်လုံးကရှိခဲ့တယ်လို့ဒီနေ့ခရစ်တော်ကိုချစ်တဲ့စိတ်အကျွင်းမဲ့ပျောက်မယ်လို့ငါဆိုရင်လို့မင်းတို့ကိုဒီစာငါရေးတယ်လို့ကောရိန္သုအသင်းတော်ကိုသတိပေးသလိုကျွန်တော်တို့ကလည်းဒီနေ့သတိပေးနေတာကျွန်တော်မှအစား
ဒါကိုကျွန်တော်တို့ဒုတိယအနေနဲ့ကျွန်တော်တို့ဆင်ခြင်ဖို့လိုပါတယ်တတိယဘာပြဿနာလဲဆိုတော့ case of incest လို့ခေါ်တယ်သူအင်းကြီးတန်ဝါသာပြုတဲ့ကိစ္စရင်မိထုံမတရားမတရားတဲ့မိထုံနေမှာ a man living with his father wife ကိုယ့်ရဲ့အဖေနဲ့ပါလာတဲ့မိန်းမဆိုတာကိုယ့်ရဲ့မိတွေးကိုပြန်ယူတဲ့လူတွေအများကြီးပဲဒီမှာတစ်ချိန်လုံးကသာသနာပလူတွေမှာယူလာတယ်လို့မျိုးကိုယ့်ရဲ့မိတွေးနဲ့အတူပြန်နေတဲ့သွေးနီးပြီးတန်ဝါသပြုတ်တဲ့ကိစ္စတွေ case of incest ကိုရင်သူအတင်းတော်ထဲမှာဖြစ်လာ sex ဆိုတာ bliss ပါဒုက္ခပါကောင်းကြီးပါဒါပေမဲ့ဒီနေ့ sex ကိုဘလိန်ကိုကျွန်တော်တို့က abuse လုပ်ထားတဲ့ခါမှာလိန်အားဖြင့်ဖြစ်တဲ့ယောဂါတွေဒီပြန်များလာအပြောတတ်တဲ့ဖြစ်လာတယ်ဒီနေ့ just sex is not for leisure အပြောပြီးခံ not for the pleasure ဒီအတွက်ကျွန်တော်တို့ဖြစ်လာတာမဟုတ် sex ဆိုတာ no စကားကြမ်းကြမ်းပြောမဆိုရင်ခက်ရမ်းရမ်းပြောရင်ဒီအတွက်ဖြစ်လာတာမဟုတ်ဘူးမတရားတဲ့မိထုံတွေ့ကျွန်တော်တို့ဖြစ်လာတာမဟုတ်ဘူးဒီအဆွဲစိတ်ရောက်ဖို့တော့ဒါကိုဘုရားသခင်ဖန်ဆင်းပေးလိုက်တာလည်းမဟုတ်ဘူး to multiply မျိုးပွားပွားများဖို့ရန်အတွက် bliss ဒုက္ခ blessing အားဖြင့်ဖြစ်ဖို့ရန်အတွက်လူကဒီနေ့ sex ကို abuse လုပ်လာတဲ့ခါမှာအလွဲသုံးစားလုပ်တဲ့ခါမှာဒီနေ့ကုမရတဲ့ယောဂါတွေအများကြီးSame sex, till I like you. Multiply mode only. Just for the pleasure, till I like you. I'm not one is here. The chain name you, calling you, then I'm not here. I cool it, you need. Then what you need? The minute to a payout can be there.但是你问你你的给你的没有也被门的看那姑姑ဘာအတွက်ဒီအတွက်နဲ့မင်းတို့ဘာကြောင့်မတရားသောမိထုံမှာကျင်လေတာလဲလို့ရှင်ဘောလူအားဖြင့်ဘုရားသခင်ခရစ်တော်ကကျွန်တော်တို့ကိုတွင်းတင်တယ်ဒီကြောင့်မို့ case of incest တွင်းနီးပြီးတန်ဝါသပြုတ်တဲ့ကိစ္စမှန်သမျှဟာကျမ်းစာထဲမှာဘုရားသခင်ခါသီးတဲ့အတွေ့အကြုံနဲ့ကျွန်တော်တို့ကိုထွေးလိုက်ဖို့ရန်အခွင့်မဲကြံတော့နော်မုံရနိုင်တော့ဘူးလူရဲ့အကျင့်စရိုက်တွေကိုထိမထားနိုင်တော့ဘူးကြီးလို့ရေရှည်လွတ်ထားလို့မရတဲ့အခြေအနေဒီဒီဖြစ်လာဒီနေ့ကုမရတဲ့ဆေးမရှိတဲ့ယောဂပေါ်လာတာလဲကျေးဇူးတင်ပါတယ်ကျွန်တော်သေးဇူးတင်တယ်ဒါဘုရားသခင်ရဲ့အကျံစီပဲယောမဝရစာခန်းကြီး1အငယ်26ကိုအရင်အောင်ပြန်ဖတ်ကြည့်လူသည်မိမိပဂတိဆုံးဆံကိုစွန့်၍မိမနဲ့ယောက်ျားမိဝဲတယ်လို့မဟုတ်ဘဲယောက်ျားယောက်ျားချင်းမိဝဲလာတဲ့ခါမှာမိမိတို့ကိလေသာကြောင့်မိမိတို့အပြစ်ခံရတယ်ဆိုတာဒါ HIV AIDS ပဲ။ကျန်းစာထဲမှာပါပြီးသား။ဘယ်လိုမှဒီနေ့အေဝံဂေလိဟောကောရင်သုအသင်းတော်မှာဒီနေ့ case of incest မျိုးတွေအများကြီးတွေ့တဲ့ခါမှာဒီနေ့ဒီသက်တာဟာဒီနေ့ကျွန်တော်တို့လက်ရှိအခြေအနေလူနေမှုဘဝကိုလည်းဒီနေ့ရက်ခတ်လာပါတယ်။နောက်ပြဿနာတစ်ခုကဘာလဲဆိုတော့ eating food which offer to the idol ယုတ်တုစင်တုကိုကတ်လူပြီးတော့မှကြလာတဲ့စားပွဲတောက်ဖွဲတွေကိုယုံကြည်တဲ့သားသမီးတွေကဒီနေ့ကောရင်သူအသင်းတော်မှာစားနေကြတယ်ဘင်းတို့ဘာစားစားဘာလုတ်လုတ်ရေပဲတောက်တောက်ဘာပဲလုတ်လုတ်ဖျားခင်ရအမှုတော်ကိုကောင်းမှုအတွက်သီမွေတိဆောက်เสียဖြစ်ဖို့အတွက်လုပ်နေတယ်ဆိုတာကိုမင်းတို့သတိရပါတဲ့အစာတော့ကိုစားနေုံမျှသာပြုတာမဟုတ်ဘူးငါစားနေခြင်းအပြင်ငါသက်တာသူများအတွက်သီမွေလဲเสียဖြစ်လာသီမွေတိဆောက်เสียဖြစ်လာဒီနေ့ယုတ်တုစင်တုတွေကကြတဲ့စားပွဲတောက်ဖွဲ့ဒီစားတဲ့ခရိယန်ဒီအများကြီးပဲကိုနပ်ပူဇော်ပြီးတော့မှဘိုးဘူးကြီးတွေကပြန်ဥရှင်ကြီးကတ်ပြီးလာတာနဲ့မဟာတို့ကတ်ပြီးလာတာနဲ့ရတဲ့အစားတောက်တွေစားတဲ့ခရိယန်တွေအများကြီးဒ
ဒါတွေကဘုရားသခင်ရှေ့မှာအမြဲတမ်းယုံရှာစရာကောင်းတဲ့အမှုတွေပါကျွန်တော်သတိရသေးတယ်ကျွန်တော်တက်သူចောင်းသားတွေနဲ့ကျွန်တော် Frontier Mission ထွက်တဲ့ခါမှာအိုးပြင်မနာအနောက်ကပင်လောင်းပဲကတ်နေတဲ့တောင်ပေါ်မှာကညောဝါကရင်ပြူရွာတွေမှာသွားတဲ့ခါမှာလမ်းမဲကျွန်တော်တို့ရှောက်ရတယ်တောင်တွေတောင်တဲ့တောင်စင်းဆေးចောင်းသားတွေတက္ကသိုလ်ဘောင်းဆောင်ကဖိုင်နယ်ចောင်းသားတွေလောကကိုအခြေပြုဖို့ရင်မင်းဝင်မဲ့အခါမှာလောကရဲ့အတံပလန်တွေလောကရဲ့အခြေအနေကိုမင်းကြိုတင်သိမြင်နိုင်အောင်ဒီစီစဉ်ကိုကျွန်တော်တို့ရဲ့အသင်းတော်များကောင်စီရဲ့တက္ကသိုလ်များလုပ်ငန်းဌာနကလှုပ်ပေးတဲ့အခါမှာအများကြီးចောင်းသားတွေပါလာကြတယ်ကျွန်တော်တို့ရှောက်ဝင်းရှောက်ဝင်းနဲ့နှက်ကွန်းတွေတွေ့တယ်မပြောသေးသေးဝင်းမဲ့နေတာပဲအစားတောက်တွေကောက်ညင်းတွေဖွေးနေတာပဲចောင်းသားတွေစားကျင်တယ်ကျွန်တော်တို့ပြောဆရာစားလို့ရလားစားလဲစားပြီးလမ်းလျှော့ရလဲများလာပြီကျွန်တော်ပြောတယ်မလုံနဲ့အစာတောက်တဲ့အစာတောက်ရဲ့နောက်ွယ်မှာအာနာဇက်ပါဝါ principality နော်ဒီအကသိကြောက်ရတယ်ကျွန်တော်တို့အစာတောက်ရဲ့နောက်ွယ်မှာချုပ်နှောင်ထားတဲ့ principality တကူအာနာဇက်ကငါတို့ကိုအုပ်စိုးသွားရင်မင်းဘာမှလုပ်မရတော့စားလဲရေတောက်ပြီးနေလူမှုနဲ့တိုက်ခဲ့ရတဲ့အခြေအနေတွေကျွန်တော်ကြုံခဲ့ဘူးတဲ့ကျွန်တော်ဘာပြောချင်လဲဆိုတော့ဒီနေ့အစာယုတ်တုစင်တုကကြလာတဲ့အစာတောက်တွေကိုကိုရင်သူအသင်းတော်မှာမဖွယ်မရစားတောက်နေတယ်လို့ဒီနေ့ကျွန်တော်တို့ယုံကြည်တဲ့သားသမီးတွေနေ့စဉ်ကျွန်တော်တို့ daily life မှာကျွန်တော်တို့မကင်းကြဘူးမကင်းကြဘူးဒီဟာတွေကငါလောက်ရမလားမလောက်ရဘူးလားငါလောက်ရင်ဘာဖြစ်မလဲမလောက်ရင်ဘာဖြစ်မလဲကျွန်တော်တို့ရဲ့ pros and cons အကျိုးနဲ့အပြစ်ကပါလာပြီးသားဖြစ်တဲ့ကောင်မှဒါဟုအပြင်ပိုင်းဆိုင်ရာကြည့်ရင်တော့စားလိုက်တာဘာမှပြဿနာမရှိပေမဲ့ဝဉဉ်ပိုင်းဆိုင်ရာနဲ့အာနာဇက်နဲ့တကိုးနဲ့ပြန်ရှင်လာတဲ့ခါမှာကျွန်တော်တို့ကအင်ပဒါမှာကြဆုံးချင်းပြည့်စည်ခြင်းတားကောင်းနေနဲ့ရောက်သွားတယ်။ဒါဟုဒီနေ့ကျွန်တော်တို့ကောင်းရင်သင်းတော်မှာရှင်ပေါ်လူတတိပေးသလိုကျွန်တော်တို့ကဒီနေ့တတိပေးနေတယ်။နောက်ဆုံးတစ်ချက်ကဘာလဲဆိုရင် abusing of the Lord's Supper the Lord's Supperဖျားသခင်ပေးတဲ့ပွဲတော်မင်္ဂလာကိုမစင်မချင်းစားတော့တာတခါကျွန်တော်တို့ကိခရိယန်ထဲမှာအဲ့မျိုးသမီးလေးတယောက်ကအပြစ်လုပ်ထားတယ်ဒါပေမဲ့ဖျားသခင်ရဲ့ပွဲတော်မင်္ဂလာကိုသူစားခြင်းတဲ့ခါမှာပွဲတော်ခွက်ကိုသူကမ်းယူတဲ့ခါမှာဆရာကသူ့ကိုမပေးဘူး reject လုပ်ပြီးပယ်ချကမလီယာတဲ့ကိုအားငယ်ပြီးတော့မှငိုပြီးတော့မှဖြစ်သွားတဲ့အခြေအနေတွေကြုံခဲ့ဘူးတယ်နော်ကျွန်တော်ဘာပြောချင်လဲဆိုတော့ဆရာလည်းပြင်ဆင်ပြီးမှပေးရသလိုကျွန်တော်တို့လည်းပြင်ဆင်ပြီးမှစားပါပွဲတော်ကိုမထိုက်မတန်မဲနဲ့ကျွန်တော်တို့စားတဲ့လူဟာအင်ဗဒါမအပြစ်ကြီးတယ်နော်အပြစ်ကြီးတယ်ဆိုတာဘယ်ပြည်တန်းနဲ့ကျွန်တော်တို့တိုင်းပါလဲဆရာလည်းအပြစ်ကြီးတယ်အပြစ်သားတယောက်အနေနဲ့ပြင်ဆင်ပြီးမှဘုန်းကြီးဟာပေးရသလိုကျွန်တော်တို့လည်းပြင်ဆင်ပြီးမှပွဲတော်ကိုစားရအောင်ကျွန်တော်ကက်သလစ်တွေဆိုရင် penance အပြစ်ဝန်ချတယ် confession အရင်လုပ်ပြီးမှကျွန်တော်တို့စားရတယ်မချင်မချင်ပဲနဲ့တာမန်ကချန်ကစားပွဲတောက်ပွဲတခုလို့ကျွန်တော်တို့ဝင်နေမယ်ဆိုရင်တော့နောက်ပါကျွန်တော်တို့ကြုံပါပဲဒီမုတ်နဲ့ဒီစပီရဲ့ကြည့်တေးသေးလေးပါနော်ဒါပဲမုတ်နဲ့စပီရဲ့နောက်ွယ်မှာ transubstantiation ဘုရားသခင်ရဲ့အကျံစီနဲ့ပါဝါပါလာတဲ့ခါမှာဒါကိုကျွန်တော်အနေနဲ့ဒီနေ့ပြင်ဆင်ဆက်ကပ်ပြီးမှစားဖို့ရန်အတွက်ဒီနေ့ကျွန်တော်အနေနဲ့ဖော်ပြခြင်းပါတယ်။နော်ဒါ sacrament ဘုရားသခင်ရှေ့မှာတစ္ဆာဂတိပြုပြီးတော့လှုပ်ရမယ်အနေထားဖြစ်တဲ့ခါမှာဒါကိုဒီနေ့ကျွန်တော်တို့ဆင်ခြင်ဖို့လိုတယ်။ဒီပြဿနာလေးကိုကျွန်တော်ပြောပြီးတော့မှခုနကျွန်တော်တရားဟောချက်ကိုကျွန်တော်ပြန်ဆက်ခြင်းတယ်။ဘာကြောင့်ရှင်ဘောလူရေးတယ်ဆိုတာအခုကျွန်တော်တို့ကွက်ကွက်ကွင်းမြင်ပြီးပြီ။ဘာတွေ။နော်ဒီနေ့ဒီဟာကိုကြည့်ပြီးတော့မှကျွန်တော်ရဲ့သက်တာမှာကျွန်တော်ကိုယ်တိုင်လည်းပီတာဖြစ်တဲ့ခါမှာကျွန်တော်ရဲ့တမန်တော်ကြီးရှင်ပေတုရဲ့အသက်တာကိုကျမ်းစာကျောင်းမှာသင်ခဲ့တဲ့သင်ခန်းစာတွေနဲ့ပြန်နိုင်ရှင်ပြီးတော့မှကျွန်တော်ဒီနေ့မိမောင်းထိုးပြခြင်းတဲ့အချက်လေးသုံးချက်ပဲဒီမှာကျွန်တော်ရေးထားThe result of spiritual collapse. When you mind say, you in PCJ, you're like, I don't know, you're like,
ဒီနေ့ကျွန်တော်ဒီနေ့ဖော်ပြခြင်း ਨੇ collapse လို့ collapse collapse ဆိုတာပြုတ်ပြက်ပျက်စီးတာသူကဖြည်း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 ချင်းနဲ့သူကယူရင်းပျက်စီးပြီးတော့မှဆွေးမြေ့တိုက်စားပြီးတော့မှပျက်သွားတာတချို့ပြက်ပုံပြက်ချင်းကပုံစံချင်းမတူတချို့ကအရှိဟုန်နဲ့တခုခုကိုတိုက်ပြီးတော့မှ clash ဖြစ်သွားတာကို plane crash တို့ train crash တို့နော်ဘာဖြစ်ဖြစ်ယင်းတွေတခုတိုက်ပြီးတော့မှအရှိဟုန်နဲ့ velocity force နဲ့တိုက်ပြီးတော့မှဖြစ်တဲ့ပြဿနာထက်ကိုအခု collapse ဆိုတာအတွင်းထဲမှာလိုက်စားပြီးတော့မှမသိရင်တော့ပုံစံကတော့ okay တယ်ဒါပေမဲ့အတွင်းထဲမှာဟာပြီးတော့မှလိုက်စားပြီးတော့နောက်ဆုံးမြုံမြုံကြကြွေသွားတဲ့သဘောတရားတွေကိုကျွန်တော်ဒီနေ့ဖော်ပြခြင်းတမန်တော်ရှင်ပေတရုရဲ့အသက်တာကိုကျွန်တော်တို့ကြည်ချဆိုကျွန်တော်လူမှာကျွန်တော်တို့စံစာရပြောမယ်ဆိုရင်အပိုင်း၃ပိုင်းလို့ကျွန်တော်တို့နားလည်တယ်ပထမတစ်ပိုင်းက physical collapse ခန္ဓာကိုယ်ကျွန်တော်တို့ပျက်စီးသွားရင်တော့မြေကြီးကလာတဲ့အတွက်မြေမှုန့်မယ်ကျွန်တော်တို့ထိန်းလို့မရဘူးတကြိုရမှာပဲတင်းချင်ကုန်သွားပို့ရမှာပဲဒါကခန္ဓာကာယမိုင်းဆိုင်ရာမှာပြုတ်ပြက်လာတယ်ပြုတ်ပြက်ခြင်းပေါ့ဒုတိယကကျွန်တော်တို့စိတ်ပိုင်းဆိုင်ရာပြုတ်ပြက်လာပြီဆိုရင်ကျွန်တော်တို့ psychic switch တွေကျွန်တော်တို့သွားတယ် counseling တွေကျွန်တော်တို့လိုလာတယ်ဆေးတွေမြည်ဝဲလာတယ်ဒါကျွန်တော်တို့အယူတောင်တွေမှာဒီ hospital တွေမှာဒီ mental hospital တွေမှာကျွန်တော်တို့တွေ့ရတဲ့လူတွေတော်တော်များတယ်နော်စိတ်ပိုင်းဆိုင်ရာမှာအင်တမတဖက်စွန်းနေရောက်ပြီးတော့မှအစွန်းတစ်ဖက်ကိုသွားနေတဲ့ rhythm သွားနေတဖက်စွန်းသွားပြီးတော့မှပြန်မလဲလာတဲ့လူတွေအတွက်ဒီနေ့စိတ်ပိုင်းဆိုင်ရာပြုတ်ကွင်းမှုတွေရှိလာသလိုဝဉဉ်ပိုင်းဆိုင်ရာမှာလည်းကျွန်တော်ပြုတ်ပြမှုတွေဒီနေ့ရှိတဲ့အကြောင်းကိုကျွန်တော်အနေနဲ့ဒီနေ့ဖော်ပြခြင်းတမန်တော်ပေတရုအသက်တာကိုကြည့်အောင်တမန်တော်၁၂ပါးထဲမှာခရစ်တော်အားကိုးအားထားဆုံးတမန်တော်ဟာပေတရုပါနော်ကျန်တဲ့ပုံကိုတော်တော်များများကသီအိုလိုဂျင်းတော်တော်များများကပေတရုကို noisy peter လို့ခေါ်ကြတယ်ကျမ်းစာထဲမှာဖြစ်လိုက်ရင်ပြဿနာသူကြီးပဲ noisy peter ရှင်ပေတရုရဲ့အကြောင်းတွေကိုကျွန်တော်တို့ကျမ်းစာမှာဖတ်ကြည့်ရင်တော်တော်များများနေရတွေ့ရ noisy very noisy peter တကယ်တော့ပြောမဆို a man of problem ပေါ့ပြဿနာရှာတဲ့လူလို့လဲကျွန်တော်တို့တခါတည်းတချို့တွေကပြန်တွေ့ကြတယ်သူ့အာကွာထဆုံးလဲသူပဲအရင်ဆုံးခရစ်တော်ရဲ့သာသနာပြုခရီးစဉ်ကိုစဖို့ရန်အတွက်ခရစ်တော်ပထမဆုံးခေါ်ခြင်းခံရလဲဘာလို့လဲပေတရုပါမင်းကိုလူဝန်များတဲ့တငါဖြစ်ဖို့ရန်အတွက်ငါအရင်ဆုံးမင်းကိုခေါ်တဲ့လူဟာပေတရုပဲဒါကြောင့်မို့ဒီနေ့noisy peter လို့တေလို့ချင်းတွေကပြောကြတယ်အန်ဒူးကြတော့လို့မဟုတ်တော့ဘူးတမန်တော်အိမ်တွေကြတော့သူက silent အန်ဒူးသူတက်တက်လေးနဲ့ပဲသူကသာသနာပြုတာပေတရုလို့ဆူညံပွက်လို့ရိုက်တဲ့အစားမှသူမပါဘူးအသင်းတော်မှာဒီလိုလူတွေရှိတယ် noisy people တွေရှိတယ်တခုခုပြဿနာနဲ့အထုတခုခုကိုပြဿနာနဲ့လှုပ်ပြီးတော့မှလူများထင်ရှားပြီးတော့ကြော်ကြားတဲ့လူတွေရှိသလိုတိတ်တိတ်လေးနဲ့အမှုတော်ဆောင်နေတဲ့လူတွေလည်းရှိပါတယ်အန်ဒူးလို့အန်ဒူးရဲ့သဘောတဘာဝကို silent လို့သူတို့ဘာကြောင့်ပြောလဲဆိုရင်အန်ဒူးကိုကျန်းစာမှာတစ်ကြောင်းတစ်ကြောင်းတော့ပဲကျွန်တော်တစ်ကြောင်းမှတွေ့ရတယ်ဘာကြောင့်ရေးလဲမုတ်ငါးလုံးနဲ့ငါးနှစ်ကောင်ပါလဲခလေးကိုခရစ်တော်ရှေ့ခေါ်လာတဲ့တမန်တော်ဟာတမန်တော်အန်ဒူးပိန်အန်ဒူးပါနော်အန်ဒူးတန်တင်ခံရတယ်ကျန်းစာပါနော်ဒီကြောင့်မို့သူ့ကိုယိုယိုတိတ်ဆိတ်ငြိမ်ငြိမ်သက်သက်နဲ့ပဲ silent အနေထားနဲ့ပဲသူသာသနာပြုသွားတဲ့ပုံစံမျိုးပြောကြဒီကြောင့်မို့ဒီနေ့ကျွန်တော်ပေတရုရဲ့အသက်တာကိုနည်းနည်းမိမောင်းထိုးပြခြင်းနဲ့နော်ပေတရုကတမန်တော်၁၂ပါးထဲမှာအင်တမ prominent ဖြစ်တယ်သိတာထင်ရှားတဲ့တမန်တော်ဖြစ်တယ်အာကူအားထားဆုံးတမန်တော်ဖြစ်တယ်အရင်ဆုံးခေါ်ခြင်းခံရတဲ့တမန်တော်ဖြစ်တယ်။ဘာကြောင့်ခရစ်တော်ကိုယ်တိုင်အားထားလဲဆိုတော့ဟိုကဲသရီဂျေးလက်ကိုရောက်တဲ့အခါမှာလူတွေကတဲ့ငါ့ကိုပရောဖက်တပါးပါဆရာတပါးပါလို့လူတွေကအမျိုးမျိုးမြင်ကြတယ်တဲ့။မင်းရောဘယ်လိုမြင်လဲလို့
ပေတုကိုခရစ်တော်ကမေးတဲ့အခါမှာဖျားသခင်ဟာစစ်မှန်တဲ့မေရှိယပဲဆိုပြီးတော့မှအတိလင်းသူဖြေခဲ့တာဗောနော်အာကူအားထားဆုံးနေရာမှာလဲပေတုလောက်အာကူခံတဲ့တမန်တော်မရှိဘူးဒါမဲ့ပထမတစ်ချက်စဉ်းစားရမှာကဖျားသခင်ကိုခရစ်တော်ကိုယုံတာတဲ့ကိုယ့်ကိုယ်ကိုသူပို့ယုံတာဒါပထမဆုံးကျွန်တော်တို့ပျက်စီးခြင်းရဲ့ခြေလမ်းပထမခြေလမ်းမှာပီတာမင်းရောက်နေပြီကျွန်တော်တို့သတိပေးတယ်လို့ဒီနေ့သတိပေးနေပါတယ်နော်ကိုယုံတဲ့လူကြီးပါပဲလောလောတော်တော်များများကဒါမဲ့ကိုယုံတာဟာ very limited ပဲနော် self confidence is very limited ကျွန်တော်တို့ကိုမယုံအောင်မဟုတ်ယုံမှာဒါမဲ့ကျွန်တော်တို့ယုံခြင်းဟာအတိုင်းအတာတစ်ခုပဲရှိတယ်ခုနမမမ်းမယ်တက်တည်ခံတယ်လို့ပေါ့ very limited and very narrow very stupid ပဲပြောမလားကျွန်တော်တို့မိုက်မဲတာပဲပြောမလားကိုယုံတဲ့လူဟာဒါမဲ့ဘာပဲဖြစ်ဖြစ်ဖယားတခင်ကိုယုံတာတဲ့ကိုယုံတာတဲ့ခါကျရင်ပေတုလို့ဘဝင်မြင့်ပြီးတော့မှနောက်ဆုံးပြုတ်ကျတာလူဒီသဘောဖြစ်သွားတယ်ဒီပုံမှန်လမ်းလျှောက်နိုင်တာလည်းသူပဲလေဘယ်သူမှငါလျှောက်တဲ့လူတယောက်မှမရှိဘူးငါပဲရှိတယ်ဒီသဘောတွေကျွန်တော်မှတွေးကြတယ်ကျွန်တော်မှအစငါလောက်အောင်မြင်တဲ့လူဘဝမှာငါလောက်ကြော်ကြားတဲ့လူငါလောက်ဖျားသခင်အတုံးပြူတဲ့လူမရှိဘူးဆိုတော့ဒီမှန်ဝင်လာတဲ့တနေ့ကိုယ့်ကိုယုံကြည်တဲ့စိတ်ချခြင်းဟာဖျားသခင်တက်ကိုကိုကြော်လာဆိုတော့ကိုမမိရင်ပထမခြေလမ်းမှာကျွန်တော်ရောက်နေနော်နောက်ဆုံးကိုယ့်ကိုကယ်တဲ့ခရစ်တော်ကိုတော့သူညင်းတော့မှာသူညင်းတော့မှာဒါဟုတ်ဒီနေ့ကျွန်တော်ကြည့်အောင်ဒီကြောင့်ပထမခြေဒီမှာကျွန်တော်အမြဲတမ်းပြောတယ် He proceed to trust himself then trust God ပထမအချက်မှာကျွန်တော်ရေးသားပေးတယ်ငါတော်တယ်ငါတက်တယ်ဆိုတဲ့လောကမှာလူတွေအများကြီးရှိတယ်သိပ္ပံပညာရှင်တွေရှိတယ်လူတိုင်းကိုယ့်ရဲ့တစ်ဖက်ကန်းခတ်အောင်ကိုတော်တဲ့ကြွေးကြော်တဲ့လူတွေပဲတကယ်တမ်းအရေးကြုံလာတဲ့ခါမှာဖျားခင်ကိုဝန်ခံသွားတဲ့လူတွေကြီးပဲနော်ကဘာကျော်တိဂိတပညာရှင်ကြီးဗီဒိုဗင်ဆိုတာနောက်ဆုံးနားပင်သွားပြီးတော့သေသွားတယ်ခင်ဗျစဉ်းစားကြည့်နေ Music ပိုင်းဆိုင်ရာမှာတကယ်ခင်သူများသူ့ကိုအားထားအားထားလောက်အောင်တော်တဲ့တစ်ဖက်ကန်းခတ်အောင်တော်တဲ့ပုံကူပါမျိုးစရှင်မှာနောက်ဆုံးတည်တဲ့အခါမှာနာပင်သွားတယ်ခင်ဗျာစဉ်းစားကြည့်ဘလောက်တော်ဘလောက်တက်တက်ကိုအတက်ကိုစူးလာတဲ့အခါမှာနောက်ဆုံးကိုဟာကြဆုံးခြင်းလမ်းစကိုဒီနေ့ရောက်သွားပါတယ်ဒါကြောင့်မို့ဒီနေ့မက်သူရှင်မစင်မတဲ့ခရုဝင်ငန်းချီလေးအခန်းငယ်22မှာကျွန်တော်တို့ပြန်ဖတ်ကြည့်တဲ့အခါမှာခရစ်တော်ဆက်တော့ဖတ်ပြီးတော့မှရေပေါ်မှာလမ်းလျှောက်လာတဲ့အခါမှာပြည်သူကကိုတော့ကျွန်တော်လာခြင်းနဲ့ကိုတော့ရှိခရစ်တော်ကိုယ်တိုင်လာပါလို့အခွင့်ပေးတော်လဲသူသွားတဲ့အခါမှာနောက်ဆုံးယုံမာတန်တရားစိတ်ရှိတဲ့အခါမှာသူကိုယ်တိုင်နစ်မြုပ်သွားတယ်ပေါ့နော်ကျွန်တော်ဘာပြောချင်လဲဆိုတော့ဖခင်သခင်ကိုယုံတဲ့ချက်ကိုပေါင်ကျော်ပြီးတော့မှကိုယ့်ရဲ့ self confidence အားကိုးလာတဲ့အခါမှာကိုအမိပြုတ်လာတဲ့အခါမှာနောက်ဆုံးကြာရှုံးစဉ်လမ်းစကိုသူရောက်ပါတယ်ဒုတိယတစ်ချက်ကျွန်တော်ရေးထားပေးတယ် He was weak in prayer in the time of crisis အရေးကြုံတဲ့အချိန်မှာဆုတောင်းခြင်းအားနည်းလာတဲ့ခါကျရင်လည်းကျွန်တော်သတိထားအောင်ခရစ်တော်ကရန်သူလက်ကိုအနံခြင်းကိုမပြုတ်မီမှာသူ့ရဲ့တပည့်တော်တွေကိုသူမှားပါတယ်ဆုတောင်စာရင်ငါဂျုံမူစကားချတယ်လို့ငါတို့ကလည်းချမဲ့ချေရောက်ပြီကြက်ကြက်ဆုတောင်းရဖို့တွေ့ခရစ်တော်သူတို့ကိုသွန်သင်တယ်ငါလည်းဆုတောင်းမယ်တပည့်တော်တွေနဲ့ဂေဒပြည့်အကွာမှာသူသွားဆုတောင်းပြန်လာတဲ့ခါမှာပေတရုတို့ယောဟန်တို့ပလုပယ်နဲ့အိပ်ပျော်နေကြတယ်
ဒီနေ့ကျွန်တော်တို့သတိထားရအောင် more prayer more power no prayer no power ဆုတောင်းခြင်းမရှိရင်အားကိုကျွန်တော်တို့မရှိတော့ဘူးဒီနေ့ဆုတောင်းခြင်းရဲ့တကူကြောင့်လောကမှာအောင်မြင်ပြီးတော့အနာရောဂါသက်သာတဲ့လူတွေအောင်မြင်လာတဲ့လူတွေအများကြီးပဲနော်ဒီ power ပဲလာလေ from above ကောင်းဝင်ကလာတဲ့ power ရရင်အောင်ကျွန်တော်များများဆုတောင်းအောင်ကြက်ကြက်ကျွန်တော်ဆုတောင်းအောင်မယ့်အချိန်ဒီနေ့ရောက်ပါပြီမနေ့ကနယူးဂျာစီပရက်ဆာကိုရောက်ခဲ့တဲ့ခါမှာတော်တော်များများတို့ရဲ့ဆုတောင်းချက်တွေကိုတို့ဖော်ပြတဲ့ခါမှာတစ်ချိန်လုံးကဖော်ပြတဲ့အရာတွေတိပိုးပြီးတော့မှတို့လေးနှစ်လာလူငယ်အချိန်လုံးကတော့ကိုသားသမီးတွေကိုစဉ်းစားကောင်းစဉ်းစားကြမယ်ကျွန်တော်ထင်တာလေလူပြိုတုန်းကတော့ငါသားသမီးတွေဒါမဲ့ကိုကိုယ်တိုင်အဖေနေရာကိုရောက်ပြီးတော့သားသမီးတွေကိုချေရာကိုလျောက်လာတဲ့ခါမှာဒီနိုင်ငံရဲ့အခြေအနေနဲ့ပြောဆိုသုံးသပ်မှုတွေကိုပြန်ချင်လိုက်တဲ့ခါမှာအမြင့်တမဆိုးရင်ချင်းရှိတဲ့ခါမှာမိဘတွေရဲ့ဖွင့်ဟဝန်ခံချက်ကတစ်ချိန်လုံးကပြုတ်ပြော့ပြောင်းပြောင်းရှွတ်ရှွတ်နောက်နောက်တမကရှက်ငါပြောခဲ့ညားတော့လေအခုအချိန် serious ဖြစ်တဲ့ခါမှာသူတို့ရဲ့ပြောချက်တွေကစိတ်ထဲမှာနှလုံးသားထဲကမှယိုဖိတ်လို့မတတ်ခံစားပြီးတော့မှ strong feeling နဲ့ပြောတာအရာတွေကိုကျွန်တော်အကဲခတ်မိတယ်ကျွန်တော်ဘာပြောချင်လဲဆိုတော့ဆုတောင်းခြင်းကကျွန်တော်တို့အင်တာမအရေးကြီးဆုံးပဲနော်ကိုသားသမီးတွေကျွန်တော်တို့အိမ်ကထွက်သွားတယ်အခုကျွန်တော်သားမအစ nobody know ဘဒုတာဘဒုသမီးဘာပြုတ်လို့ပြစ်မှန်းတော့မသိဘူးအိမ်ကနေဆုတောင်းဖေးနေရလွေးလို့ကျွန်တော်ဘာမတတ်နိုင်ဘူးကျွန်တော်စဉ်းစားကြည့်များများကျွန်တော်ဆုတောင်းနေမှာသူတို့တို့အတွက်ကြက်ကြက်ဆုတောင်းနေမှာကျွန်တော်တို့သူတို့လမ်းဖြောင်းဖြောင်းရောက်မယ်မဟုတ်ရင်ตาရောသမီးရောဘူးဒီနိုင်ငံမှာမိန်းကလေးဖြစ်ရင်ပူဆိုးမယ်ယောက်ျားလေးဖြစ်ရင်ပူဆိုးမယ်ပြောလို့ကိုမရတော့ဘူးကွာနော်မနေ့ကသူတို့ရဲ့အိမ်တော်တွေမှာဆုတောင်းချက်တွေတင်ပြတဲ့ခါမှာတစ်ချိန်လုံးကရှွတ်ရှွတ်နောက်နောက်ပြောခဲ့တယ်ဘလို့ပဲပြောခဲ့ပြောခဲ့ဒီနေ့ဒီအချိန်မှာငါနဲ့ငါအိမ်သူအိမ်သားဖြစ်ရင်ယောသတ် oh sorry ယောရှုရွေးချယ်သလိုငါလည်းရွေးချယ်ရတော့မယ်ဆိုတော့သူတို့မှစိတ်စေစားမှုပေါ်လာတဲ့ခါမှာဒီနေ့ကြက်ကြက်ဆုတောင်းတဲ့အစီအစဉ်တွေကိုသူတင်ပြလာကျွန်တော်ဘာပြောချင်လဲဒီနေ့တကယ့်အရေးကြုံလာတဲ့ခါမှာဆုတောင်းခြင်းကကျွန်တော်တို့ရဲ့ power ဖြစ်လာတယ်နော်ဆုတောင်းတာကလွဲလို့ရှိရင်ကျွန်တော်ဘာမှမတတ်နိုင်လို့တဲ့အခြေအနေကျွန်တော်တို့ရောက်လာနော်အထူးသဖြင့်ဒီနိုင်ငံဆိုရင် scope ကအရန်ကျယ်ဘာဖြစ်လို့ဖြစ်သွားမှမသိဘူးကထားစီနဲ့ဟိုမှာတနပ်ပြင်းပြစ်ပြစ်ကောင်းပြစ်သွားမယ်နော်ကထားစီနဲ့တကူကူတယောက်ကနောက်တွန်းတွန်းသွားမယ်ဆူတောင်းပြီးရင်ဝင်လို့လို့ကျွန်တော်ဘာမှတတ်နိုင်ဘူးပြီးခဲ့တဲ့တရက်ကကျွန်တော်မိမရဲ့မောင်နဲ့ကျွန်တော်ရောက်ဖာနဲ့တိန်နေကနေစကားပြောပြစ်တယ်ကချင်မင်္ဂလာဆောင်မဲ့ဇနီးမောင်နဲ့နှစ်ယောက်ဖြစ်ဖို့အတွက်ကောင်နဲ့ကောင်မလေးနှစ်ယောက်သတို့သမီးနဲ့သတို့သားလောင်းမင်္ဂလာမဆောင်ခင်မှာကချင်တွေကသတို့သမီးအနှင်းပွဲရင်လောက်ရကွန်ဘိုးတွေတင်ရတယ်သူတို့ကိုကွန်ဘိုးဆိုတာကျွန်တော်တို့ပတ်စံတွေပိုင်းနဲ့ဒီမျိုးသမီးကိုတင်ပြီးတောင်းရတယ်အကုန်ပတ်စံတွေပေးထားပြီးသားသူတို့သမီးအနှင်းပွဲလုံမဲ့ရက်မှာပဲကောင်မလေးကဆိုင်ကန်နဲ့ပန်းသွားထွက်ဝဲတယ်ဈေးသွားထွက်ဝဲနဲ့ကားအက်ဆီဒင့်ဖြစ်လို့ပွဲချင်းပြီးသေးတော့စဉ်းစားကျွန်တော်တို့အသက်တာ life က very sensitive ကျွန်တော်တို့ဖျားသခင်ကထိန်ချုပ်မှုအောက်မှာကျွန်တော်တို့မရှိရင်ကျွန်တော်တို့အချိန်ကြီးကျွန်တော်တို့သွားနိုင်တယ်နော်ကျွန်တော်မှန်းတာတဲ့ຢာတွေငါဒီနေ့ဘုဒ္ဓနဲ့မင်္ဂလာဆောင်မယ်ငါဒီနေ့ဘယ်လှုပ်သွားရင်ဘာရမယ်ဆိုတဲ့အရာချက်မနဲ့မူးလင်းကျွန်တော်အဲ့ຢာထားတယ်ကဖျားသခင်ဒီနေ့ငါ့ကိုအသက်ရှင်ခြင်းတကွာနေတာတဲ့ကိုဝင်ခွင့်ပေးတယ်ဆိုတဲ့မဟာကျေးဇူးကိုကျွန်တော်တို့အရင်ဆုံးစဉ်းစားဖို့ကျွန်တော်မှအစဖျားသခင်ကျွန်တော်တို့အလံပေးနေတယ်နော်အသက်တာကသွားရင်အန္တရာယ်ကြီးပဲကျွန်တော်တို့နော်အနောက်မှာသူနဲ့လိုက်ဆိုင်ကနောက်မှာလိုက်ရှိတဲ့ကောင်မလေးကတိတ်မဖြစ်ဘူးခြေထောက်လောက်ပဲပဲ့သွားတကယ်ကာယကံရှင်သူ့မှာပွဲချင်းပြီးဖြစ်သွားတယ်စဉ်းစားကြည့်ကျွန်တော်တို့အစီအစဉ်နဲ့များရှိတယ်ကောင်အမျိုးသားလေးကလည်းအခုစတက်မလို့ဆုတ်ရမလို့ဘာလို့ဝမ်းမသိဘူးတွေ့ဝေးနေတယ်ဒီအစီအစဉ်တွေပြက်ကုန်အကုန်လုံးစီစဉ်နေရေမျောကန်းတင်ဖြစ်ကုန်ဘာမှတုံးမရတော့တဲ့အခြေအနေကျွန်တော်တို့ဖြစ်သွားတဲ့အခြေအနေတွေဒီနေ့လူတိုင်းမှာကြုံလာနိုင်တယ်တော့ဒီကြောင့်မို့ဒီလို crisis ဖြစ်တဲ့အချိန်မျိုးကျွန်တော်တို့ကိုလာနိုင်တဲ့အခါမှာကျွန်တော်တို့ကဆူတောင်းပတ္ထနာနဲ့ပြည့်ဝနိုင်မှသာတော်ကြမယ်နော် amen with prayer နော်ဆူတောင်းပတ္ထနာနဲ့ပြည့်ဝသောသူသည်အမြဲဆူတောင်းနေတယ်ဆိုတာကိုကျွန်တော်တို့နားလည်ဖို့လို့
အရေးကြုံမှကျွန်တော်တို့တောင်းတဲ့မျိုးမဟုတ်ဘဲနဲ့မနေ့မိုးလင်းထလာတဲ့ကွာပထနာနေ့ပြည့်ဝသောသူပထမနေ့မွေလျော်သောသူပထနာနေ့လိုက်လျှောက်သောသူဆုတောင်းပထနာနေ့ပြည့်ဝသောသူတွေဖြစ်လို့ရှိရင်လေကျွန်တော်တို့ခုနစိတ်ဆွေးမြေ့ယိုယွင်းပြီးတော့မှပြည့်စွေစီအကြောင်းကိုကျွန်တော်မရှိဘူးဆိုတာရှင်ပေတုအားဖြင့်ကျွန်တော်ကိုသွန်သင်နေပါတယ်ဒါကြောင့်မို့ဒီနေ့ He work weak in prayer in the time of crisisတကယ်အရေးကြုံလာတဲ့အချိန်မှာဆုတောင်းခြင်းအားနည်းလိုက်ကိုကိုကိုတတိယအောင်ကျွန်တော်မှစအသင်းတော်ထဲမှာအိပ်ပျော်နေတဲ့လူတွေအများကြီးပဲငါနဲ့မဆိုင်ဘူးငါနဲ့မပတ်သက်ဘူးသူတို့လုံဝင်ပြီးတာပဲဆိုတော့ဒီစိတ်သက်မျိုးရှိတဲ့လူတွေအများကြီးပဲသူတို့လုံဝင်ပြီးတယ်ငါတို့အိပ်နေမယ်ဒူးလေးနဲ့ပြီးတော့လိုက်မျောနေတဲ့လူတွေအများကြီးပဲဒါရှင်ပေသူတို့အိပ်ပျော်နေတယ်လို့သာသနာမှာဒီနေ့အိပ်ပျော်တဲ့လူတွေအများကြီးပဲအမှုတော်ထဲမှာအိပ်ပျော်တဲ့လူတွေအများကြီးပဲအားနည်းနေတဲ့လူတွေအများကြီးပဲဒီဘောတရားကိုဒီနေ့နားလည်ပြီးတော့မှကျွန်တော်တို့အသက်တာမှာရှုတောင်းခြင်းအားနည်းလေလေတကိုးမဲ့လေလေငါအလိုလိုနေနဲ့ဒီလေကိုငါရောက်နေပြီဆိုတာကျွန်တော်တို့နားလည်ဖို့လိုပါတယ်တတိယအနေနောက်ဆုံးတစ်ချက်ကဒီမှာကျွန်တော်ရေးထားတဲ့ He accept His human way in God's way and ministryဖယားတဲ့ရဲ့အကြံစီမှာလူသားဆန်တဲ့အတွေးခေါ်ကြီးညီးသလိုညီးသလိုနဲ့ရှင်ပေသူရုဝင်လာတယ်။ပြန်သူကိုချစ်ပါခရစ်တော်တဖွားပါသူ့ဘေးနားမှာတင်ပေးကြတာ။သူများပါတစ်ဖက်ရရင်နှစ်ဖက်သွားနောက်တစ်ဖက်ပေးပါ။ Humility နှိမ့်ချပါခွင့်လွတ်ပါ။သူများခီးတတိုင်သွားရင်နှစ်တိုင်သွားပါ။အနည်းမှအနည်းကပ်သူ့ကိုထိန်းချက်လူနော်။သခင်အနိကသခင်ရဲ့အနိကဘယ်လိုခေါ်မလဲထိန်နေပေးခြင်းခံရတဲ့တမန်တော်ပါနောက်ဆုံးရှင်ဝံခရစ်ခရစ်ဝင်ခန်းကြီး18မှာပြန်ဖတ်ကြည့်အောင်အရင်ရယ်ခရစ်တော်ကိုလာဖမ်းတဲ့ဒီဘရိုဟိတ်မင်းနေနဲ့စစ်သားတွေလာတဲ့ခါမှာအဲ့ထဲမှာဘယ်သူပါလာယူဒက်ကာယုတ်ပါလာငါနန်းတဲ့လူကခရစ်တော်ပဲကျွန်တော်တို့ခရစ်တော်အုပ်စုထဲမှာလည်းအခုသဖြင့်အခုဟောလူလူပေါ့ပုံမရိုက်တဲ့လူတွေဘဒူမန်ခရစ်တော်မှမသိဘူးဘို့ယုံကြီးတယ်မုတ်ဆိတ်ရှိရှိကြီးတွေလည်းပါကြဘူးငါနန်းတဲ့လူကခရစ်တော်အမှန်ပဲဆိုပြီးတော့မှယူဒက်ကာယုတ်ကအရင်နန်းပြီးတော့မှခရစ်တော်ကိုသူတို့ဖမ်းတဲ့ခါမှာပေတရုကမခံနိုင်တော့ဘူးပထမတစ်ချက်သူ့ကိုယ်သူယုံလာတယ်ဒုတိယချက်သူအားနည်းလာတယ်ဆုတောင်းခြင်းတွေထဲမှာရန်သူကိုချစ်ပါလို့တဖွားဖွားပြောနေတဲ့အရာတော်မှသူနားမလဲတော့ဘူးကိုယ်တော့ပြက်ရင်ကျွန်တော်တို့တော်လန်ရေးလည်းပြက်ပြီကိုတော့ပြက်ရင်ကျွန်တော်တစဇီဒဇင်ကလျာနဲ့ကျွန်တော်တို့ပြေးရမယ်ဆိုတော့လူသားဆန်တဲ့အတွေးခေါ်တွေသူဝင်လာနောက်ဆုံးဖမ်းလာတဲ့ဒီဘရိုဟိတ်ရဲ့စစ်သားတွေမှပါလာတယ်ကျုံတယောက်ကိုသူဓာတ်ထုတ်ပြီးတော့ခုတ်ပလိုက်တယ်နှစ်ရွက်ပြက်သွားတယ်သူမာလခုဆိုတဲ့ခရစ်တော်ကသူ့ကိုဘာသွန်သင်လဲဓာတ်နဲ့ကျွမ်းကျင်တဲ့လူကဓာတ်နဲ့ပဲပြန်သင်တယ်မင်းဒါကိုပြန်ထည့်ထားလိုက်နော်စဉ်းစားပါဒေါသတွေနဲ့မာမာနတွေနဲ့မနာလိုရန်တီမုန်းတီးမှုတွေနဲ့ဝင်လာတဲ့ခါရရင်ဘုရားသခင်အကြံစီကိုကျွန်တော်ဘာမှမမြင်တော့ဝေဝါးဝါးကြီးတစ်ချိန်လုံးကဘလောက်ပြောခဲ့ပြောခဲ့တစ်ချိန်လုံးကအသင်းတော်ဘလောက်သွန်သင်ခဲ့သွန်သင်ခဲ့တစ်ချိန်လုံးကမိဘတွေကျွန်တော်တို့ဘလောက်အနစ်နာခံခဲ့ခံခဲ့ကျွန်တော်နားမလဲတော့ဘူးဝေဝါးသွားပြီမမြင်တော့ဘူးနော်လှုပ်ချင်တာပဲသူသိတယ်လက်တလုံးငါပါလှုပ်လိုက်ရမလဲဒီလူငါဘလို့ပြန်ရန်တုတ်လိုက်ရမလဲဆိုတော့သူထွက်ဆိုင်မှုပဲသူဦးစားပေးသွားတယ်တရားမှုဒီနေ့စဉ်းစားပါဖျားသခင်အမှုတော်မှာငါရဲ့အကြံစီတွေဟုတ်သလိုဟုတ်သလိုနဲ့ငါထက်နေတယ်လားအသင်းတော်ထဲမှာဒီနေ့စဉ်းစားရအောင်အမှုဆောင်ဖွဲ့ထဲမှာငါရဲ့အကြံစီတွေငါထက်နေတာမှန်ရဲ့လားကျွန်တော်ပြန်စဉ်းစားရအောင်နော်မမိုင်းတော့ပေသူလို့ကျွန်တော်ကားမှာပဲနောက်ဆုံးမှာနော်ဒီနေ့စဉ်းစားရအောင်ဘုရားသခင်ရဲ့အမှုတော်အင်မတန်မှခုနကျွန်တော်ပထမဆုံးဆုတောင်းသလိုအင်မတန်မှကြီးမားထဲဝါတပ်ပယ်လုံးနဲ့တန့်ရှင်းလွန်အားကြီးတယ်ကျွန်တော်ပုထုဇဉ်လူသားများနေပြီးကျွန်တော်တို့ထမ်းမဲ့ဖို့ရတော့ကျွန်တော်မထိုက်တန်ဘူးမတက်လဲကျွန်တော်မတက်နိုင်ဘူးတကယ်ပြောရင်မထိုက်တန်နဲ့မတက်နိုင်နဲ့ကြားနေဒီလူပါဝင်နေတဲ့ခါမှာဒီနေ့ကျွန်တော်တို့ပါဝင်နေခြင်းကငါ့အတွက်အဖြူအောင်သက်သက်ငါပါဝင်နေတာလား supportive
ပတ်မိုးကူညီမှုသက်နဲ့ငါပါဝင်တယ်လား negative impact တွေနဲ့ငါပါဝင်တယ်လားဒါကိုကျွန်တော်ပြန်စဉ်းစားရအောင်ယေရှုမှာကျွန်တော်တို့အဆုံးဖြတ်ပေးသွားမယ်နော်ဒါကြောင့်မို့ဒီနေ့တမန်တော်ပေတရုဟာအမှန်တမ်းမှအာကူအားထားတဲ့တမန်တော်ဟာနောက်ဆုံးကြဆုံးခြင်းလမ်းစာကိုရောက်သွားတယ်ယူဒာစကာယုတ်ကကြိုတင်စီမံပြီးတော့မှတစ္ဆာဖောက်ညားတော့လေတမန်တော်ပေတရုကချက်ချင်းယုတ်ချီးဖောက်သွားတယ်အတူတူဖြစ်သွားတယ်တသားတကူတည်းအတူတူတလိုင်းတည်းမဝင်တော့ဘူးလားအတူတူပဲတစ္ဆာဖောက်သွားတယ်ဒါကြောင့်မို့ဒီနေ့ဖျားသခင်ရဲ့အေဂျင်စီတော်မှာကိုယ့်ရဲ့အေဂျင်စီတွေဝင်ပြီးတော့မှအဆတ်လောက်လာရင်အခိုင်အမာတက်သေးထူလာပြီဆိုရင်မင်းဟာရောက်နောက်ဆုံးအဆင့်ကိုရောက်ပြီခရစ်တော်ကိုဖမ်းသွားတဲ့ခါမှာအမျိုးသမီးတယောက်ကသူ့ဆွဆွဲတယ်ဟိုမှာမီးလုံနေတဲ့လူလဲခရစ်တော်ရဲ့အပေါင်းဖာပဲလို့ပြောတဲ့ခါမှာတမန်တော်ပေတရုကပြောလဲအချင်းမင်းမထိုသူငါမသိစဉ်းစားကြည့်စမ်းဒီလောက်ဗဇက်ကပြောလဲပြောထွက်တယ်ပြောလဲပြောရက်တယ်အချင်းမိမ့်မထိုသူကိုငါမသိဘူးဆိုတဲ့သူရထွက်လာတဲ့စကားရဲ့အဓိကအရင်းကခုနကကျွန်တော်ပြောလာတဲ့အရာ၃ဆင့်၃ဆင့်ကိုသူရောက်လာတယ်နော်နောက်ဆုံးကိုယ့်ကိုကယ်တဲ့လူတော်မှကိုညင်းပြီးတော့မှလက်စီပြေးတဲ့တမန်တော်ဖြစ်လာနောက်ဆုံးယောမဲမှုမှာသူဖန်ခံရတယ်နောက်ဆုံးပီတူရဲ့နောက်ဆုံးမှာခရစ်တော်ကိုကားစဉ်တင်တဲ့ကားစဉ်ကိုကားတိုင်မို့တဲ့ကျွန်တော်ကိုတတ်မယ်ဆိုရင်ဇောက်ထိုးလေးလုပ်ပြီးတော့မှကျွန်တော်ကိုတတ်ပါ I'm not worthy to crucify like Christ ခရစ်တော်ပုံစံမျိုးတည်တဲ့ပုံစံမျိုးနဲ့ကျွန်တော်မထိုက်ဘူးကျွန်တော်ရဲ့အဖြစ်ကြောင့်ကျွန်တော်ကိုဇောက်ထိုးလုပ်ပြီးတော့မှတတ်ပါလို့အာဏာပိုင်တွေကိုတောင်းဆိုတဲ့အခါမှာနောက်ဆုံးပေတရုဟာဇောက်ထိုးချပြီးတော့မှတမန်တော် of အနေနဲ့လက်ဝါးကတိုင်မှာဇောက်ထိုးတည်ခံတယ်ဒီမှာဒီနေ့ဟိုဗာတီကန်စီတီရောမမြို့ဗာတီကန်စီတီဟိုဗာတီကန်နန်းတော်အောက်မှာပေတရုရဲ့သင်ချိုင်းရှိတယ်ကျွန်တော်ကိုယ်တိုင်လည်းရောက်ခဲ့အဲ့ဒီကိုကျွန်တော်ဘာပြောချင်လဲဆိုတော့နောက်ဆုံးလူရဲ့ဝဉဉီပိုင်းဆိုင်ရာမှာပျက်စီးယိုယွင်းပြီးတော့မှတစားစားဖြစ်လာပြီးတော့နောက်ဆုံးသူ့ရဲ့ရလက်က I'm not worthy မထိုက်တန်တော့ဘူးငါမတန့်ရှင်းတော့ဘူးငါမတန်တော့ဘူးခစ်တော်နဲ့ငါ့ကိုငါဒီထိုက်တဲ့လူမဟုတ်ဘူးဆိုပြီးတော့မှစောက်ထိုးပြန်တက်ခံတယ်ကျွန်တော်ဘာပြောချင်လဲဒီနေ့တမန်တော်ပေါ်လူဟာကောရင်သူအသင်းတော်ကိုမွေဟာမိမိပရိယာအဖြစ်ဤဝကိုလက်စားသလိုမင်းတို့လည်းငါတီထောင်ခဲ့တဲ့အသင်းတော်မှာရှိတဲ့အသင်းတော်တွေလူတွေခရစ်တော်ကိုချစ်တဲ့စိတ်အကျွမ်းမဲ့ယူယွင်းပြီးတော့မှအကျွမ်းမဲ့ချစ်တဲ့စိတ်ပြောင်းမယ်လို့ငါဆိုရင်လေဒီစာကသူ1 days ဆိုတဲ့သူရေးတယ်ငိုပြီးတော့သူရေးတယ်ခါသီးဆိုတဲ့သူရေးတယ်ဘာကြောင့်လဲသူကိုယ်တိုင်သွင်းနဲ့ချွေးနဲ့ယင်းပြီးတော့မှတိဆောက်လာတဲ့အသင်းတော်ကိုဒီလိုမျိုးစံနေဘလန်နေသူတတိပေးနေတယ်လို့ကျွန်တော်တို့ဒီနေ့အသင်းတော်ကျွန်တော်မှစတတိပေးနေတယ်တချို့မို့ဘလို့ပဲဖြစ်ဖြစ်နော်ဖျားသခင်ရှေ့မှာမမကျွန်တော်တို့မရမချင်းကျွန်တော်အသက်တာမဆုံးသေးပါဘူးကျွန်တော်မှနော်အချိန်အများကြီးရှိသေးတယ်ဘလို့အချိန်မှာပဲကျွန်တော်တို့ရှိဖျားသခင်ရှေ့မှာငါဟာမရောက်လာတဲ့လူဖြစ်အောင်ဒီနေ့ကျွန်တော်တို့ဖျားသခင်နဲ့ဆက်ကပ်ပြီးတော့အလိုတော်ဝန်ခံပြီးတော့ကြိုးစားဖို့လိုတယ်။နော်။ငါတော့ငါဘဝနဲ့ငါရှိပါသေးတော့ရောက်လာစရာအကြောင်းမရှိဘူးလို့လောကရဲ့နေပေသီးသီးမှာဘလောက်လေလွင့်မလေလွင့်ဘလောက်ရည်စုံမျောနေမျောနေဖျားသခင်ရှေ့မှာငါဟာတဲ့မမရက်မချင်းငါအသက်တာ it is not the end of my life ငါအသက်တာအဆုံးမဟုတ်ဘူးဆိုတော့ကိုပြန်လဲအားတင်းပြီးတော့မှဖျားသခင်ပြည့်တဲ့အာမန်နဲ့ဆက်ကပ်ခြင်းနဲ့အတူကျွန်တော်တို့အနာဂတ်သက်တာမှာကြိုးစားလျှောက်လှမ်းဖို့ရန်ဒီသမာကျမ်းစာအဖြစ်ခွန်အားပေးလိုတယ်ယေရှုတင်နဲ့ရောက်စီတိုင်းဖျားရှင်ကောင်းကြီးပေးပါစေ။